င်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာဇန်နဝါရီလ10ရက်နေ့ကကိုဗစ် -19 ပိုးကူးစက်ခံရသူ 3,400 ခန့်လုံးပြန်လည်မြင့်တက်လာခဲ့တဲ့ဆိုတဲ့သတင်းပြည်ပတွင်အခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသားများအားမြန်မာနိုင်ငံသို့ပြန်လည်ပို့ဆောင်ပေးခဲ့တဲ့ဆိုတဲ့သတင်းအင်္ဂဘူမျိုးနဲ့တမဝိုင်ယမအသင်စုမှပြည်သူများအားရေချိုငါးများကိုဈေးနှုန်းချိုသာစွာနဲ့ရောင်းချပေးခဲ့တယ်ဆိုတဲ့သတင်း။မိုးညင်းမျိုးနဲ့မှာအသက်မွေးဝမ်းကြောင်းအထောက်အကူပြုတောင်သူပညာပေးသင်တန်းဖွင့်လှစ်ခဲ့တယ်ဆိုတဲ့သတင်း။မင်္ဂလာပါရှင်ဝိုင်သတင်းစီစဉ်ကနေပြီးတော့ကြိုဆိုပါရစ်ဒီနေ့အတွက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာဇန်နဝါရီလ10ရက်နေ့ကကိုဗစ် -19 ကူးစက်ခံရသူအယောက် 3,400 ခန့်လုံးပြန်လည်မြင့်တက်လာခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်ဇန်နဝါရီလ10ရက်နေ့ည8နာရီကကိုဗစ်ပိုးကူးစက်ခံရသူလူနာ912ယောက်ထပ်တိုးကစုစုပေါင်း 32,483 ယောက်ထိရှိနေတာပဲဖြစ်ပါတယ်ဇန်နဝါရီလ10ရက်နေ့အတွက်ဓာတ်ခွဲနမူနာပေါင်း 2,164 ခုကိုရန်ကုန်အမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနနဲ့ဆေးသုတေသနဦးစီးဌာနအပါအဝင်ဓာတ်ခွဲမှုဆိုင်ရာဌာနပေါင်း12ခုတို့မှစစ်ဆေးခဲ့ကြတာပေါ့။လက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ်ဓာတ်ခွဲနမူနာပေါင်း 196,000 ကျော်ကိုစစ်ဆေးခဲ့ပြီးဖြစ်ကလက်ရှိအချိန်မှာပိုးတွေးရှိရတဲ့သူပေါင်း 32,483 ယောက်ထိရှိနေတာလည်းဖြစ်ပါသည်။ဇန်နဝါရီလ10ရက်နေ့ည8နာရီအချိန်ထုတ်ပြန်မှုအရမြန်မာနိုင်ငံအတွင်းကိုဗစ်ပိုးကူးစက်ခံရပြီးနှလုံးသွေးတို့စီးကျွနေတခြားရောဂါအခံလဲရှိကသေဆုံးသူဥရာဆိုရင်တော့နောက်ထပ်13ဦးထပ်တိုးတာကြောင့်စုစုပေါင်း 2,812 ယောက်ထိရှိပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးနှစ်ကြိမ်ဆက်ပိုးမတွေ့ရှိရသူဟာဆိုရင်လည်း 13,286 ယောက်ထိရှိရလို့သိရှိရပါတယ်ရှင်COVID-19 ကူးစက်ရောဂါကာလအတွင်းကမ္ဘာတဝန်းမှာရှိတဲ့နိုင်ငံအသီးသီးမှာသင်္ဘောစင်းပြီးမြန်မာနိုင်ငံကိုပြန်လည်ထွက်ခွာဖို့စောင့်ဆိုင်းနေကြတဲ့မြန်မာသင်္ဘောသားတွေကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရှိရပါတယ်။မြန်မာသင်္ဘောသား125ဦးအတွက်မြန်မာတန်ယုံစိုးမျိုးနဲ့ Crew Chain Sporting Comedy မြန်မာတို့ရဲ့စီစဉ်မှုနဲ့မြန်မာအပြည်ပြည်ဆိုင်ရာလေကြောင်းလိုင်း MAI အထူးကယ်ဆယ်ရေးလေယာဉ်ပြန်တန်းပြေးဆွဲပေးခဲ့တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားတာပါ။အဆိုပါလေးရင်မှာဆိုရင်တော့ကိုရီးယားနိုင်ငံကမြန်မာနိုင်ငံသား100ဦးဘရာဇီးမှ9ဦးပနားမားမှ6ဦးအီတလီမှ2ဦးအင်ဒိုနီးရှားမှ4ဦးနဲ့စင်ကာပူမှ4ဦးစုစုပေါင်း125ဦးတို့စီးနင်းလိုက်ပါသွားတယ်လို့သိရှိရပါတယ်အဆိုပါခရီးစဉ်မှာလိုက်ပါတဲ့ခရီးသည်တွေလေဆိပ်မှာအခက်အခဲတစ်စုံတစ်ရာမရှိစေရေးအတွက်မြန်မာတန်ယုံစုမျိုးကတန်ယုံဝန်ထမ်းတွေကလေဆိပ်ကိုသွားရောက်ပြီးလိုအပ်တာတွေကိုကူညီဆောင်ရွက်ပေးခဲ့တယ်လို့လည်းသိရှိရပါတယ်ရှင်အဲရီတိုင်းဒေတာကြီးဟင်းသဒခရိုင်အင်္ဂဘူမြို့နယ်သမဝိုင်ရမအသင်းစုမှကိုဗစ် -19 ကာလအတွင်းပြည်သူများအားစားသောက်ရည်အစဉ်ပြေစင်ရန်ရွယ်ပြီးတော့ရေချိုငါးတွေကိုဈေးနှုန်းချိုသာစွာနဲ့ဇန်နဝါရီလ10ရက်နေ့မနက်8နာရီအချိန်ကမြို့နယ်သမဝိုင်ရမအသင်းစုရုံရှိမှရောင်းချပေးခဲ့ကြတယ်လို့သိရှိရပါတယ်အခုလိုဈေးရောင်းပေးရမှာဆိုရင်တော့အင်္ဂပူမျိုးနဲ့တမဝယ်မအသင်းစုမှပြည်သူများအားကိုဗစ် -19 ရောဂါကာလအတွင်းအာဟာရပြည့်ဝတဲ့အသားငါးများကိုဈေးနှုန်းချိုသာစွာနဲ့ဝယ်ယူနိုင်ရန်အတွက်ငမြင့်ချင်းတပိတ်သားလျင် 3,200 ကျပ်နှုန်းနဲ့စျေးမာရေးနဲ့အားကစားဝင်ကြီးဌာနမှထုတ်ပြန်ထားတဲ့ကိုဗစ် -19 လမ်းညွှန်ချက်တွေနဲ့အညီစနစ်တကျလိုက်နာပြီးတော့ရောင်းချပေးခဲ့ကြတယ်လို့သိရှိရပါတယ်အဆိုပါအင်္ဂဘူမြို့နယ်တမဝိုင်ရမအသင်းစုမှအသားငါးများကိုကိုဗစ် -19 ကာလအတွင်းဈေးနှုန်းချိုသာစွာနဲ့ပြည်သူများအားအခအားလျော်စွာဆက်လက်ပြီးတော့ရောင်းချပေးသွားမှာဖြစ်တယ်လို့မြို့နယ်တမဝိုင်ရမအသင်းစုရုံးထံမှသိသိရှိရပါတယ်ရှင်
ကချင်ပြည်နယ်မွန်ရင်းမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှ2020-2021ပြည်နှစ်မှာအသက်မွေးဝမ်းကြောင့်အထောက်အကူပြုတောင်းသူပညာပေးသင်တန်းဖွင့်ပွဲကိုဇန်နဝါရီလ9ရက်နေ့မနက်10:00အချိန်ကပင်ဟဲ့ကျေးရွာအုပ်စုပင့်သာကျေးရွာဖုံးတော်ကြီးကျောင်းမှာကျင်းပပြုလုပ်ခဲ့ရာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမင်းစွေနိုင် ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတင်၏ခရိုင်ကျေးလက်ဦးစီးမူဦးတောင်းထိုင်မြို့နယ်ကျေးလက်ဦးစီးမူဦးမြသိန်းဝင်းစိုက်ပျိုးရေးဌာနမွေးမြူရေးနှင့်ကုသရေးဦးစီးဌာနမှတင်ဒန်းနေပြများတင်ဒန်းသားများတက်ရောက်ခဲ့ကြရလို့သိရှိရပါသည်အဆိုပါတင်ဒန်းဖွင့်လျက်ခြင်းနှင့်ပတ်သက်ပြီးတော့မြို့နယ်ဦးစီးမူဦးမြသိန်းဝင်းမှစိုက်ပျိုးရေးကဏ္ဍမှတောင်းသူများရဲ့နှီးပညာလိုအပ်ချက်တွေကိုအထိုက်အလ
မ်းမာရေးနဲ့အားကစားဝန်ကြီးဌာနမှထုတ်ပြန်ထားတဲ့ COVID-19 လမ်းညွှန်ချက်တွေနဲ့အညီစနစ်တကျလိုက်နာပြီးပြုလုပ်ခဲ့ကတင်နန်းသားတင်နန်းသူ60ဦးတက်ရောက်ခဲ့တယ်လို့လည်းသိရှိရပါတယ်ရှင်။ဒီနေ့ဝိုင်းသတင်းစီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ထပ်ဝိုင်းသတင်းစီစဉ်မှာဆိုရင်လည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်။အားလုံးပဲအကျမ်းမှရှင်လန်းကြပါစေရှင်။